ตาดนาโดนนิทนาทองงายาชาวเศรษฐีก็สาธกเรตทองตัวอย่างคนเสกโกกุนิทบูเรลล่าสันตเสรีเนี่ยนาทองเสชคุนิทสนาวารีละต้องเสียยังกูได้ดีตาจีมอบิมิวเน่วันนี้ชาวจีว่าธรรมดูดาสิรวนตัวอย่างเสกินารามะจาวได้พระองค์ด้วยเสียงจิบับจิโลอดี อาจารย์เนี่ยเสียงเบาปูระตาดนาโรลงเสียงช่วยเจนิกายะตั้งอาศัยวิจิเทมะอาทูธรรมะตัวเองขันนาในหัวใจอดอตูเดจีบวะยิ่งเชื่อมยาอาจารย์เดียดีดนาโดทีนี้จะรู้ว่าตัวเองขันนาโกช่วยพงศ์นาเด็กเห็นสนามยาพิยาย มหากรุณาโกงโกอายุบิวกาติจูเฟโซอันโดโอนันอาปนามะอดีตกาถาโกยุสุกุโซเจมิสันติญาญาโยกะบะกอดีฮิบิยะเปมิยังกาลังกรรโดดีโตกระนีเคระเกโดโลกาฮิดายานาโทนโมมากรุณิกาตตาตา โยนาโทวินียะมยาสวาตัตวาอิฉันนาสีบาลุลาดองดากงบองคาเดพินาธามีญาจินสินโนมยะพยาดีกับบังกอดีฮิบิกรีกับบังเยดเวตินชาดูพินโนเล อาเบมียันยิ่งเป็นใจตาพบยาจึงหาไม่สนในมาดอการังลีอาทิตย์ใช้ที่นี่กับว่าชีจารุกาลบัลลุโลกาฮิตายาตันดาโลกาอิจูสีบวะโลกาอดีตโลกเอรานิโอซาอันเดชเลเองาไม่ได้จีมาตมีตานินตถาสนิสุญญีหู เจดีท่าเวงาด้วยสุลงเขยนอมุโรโกกระนั้นเราพยายามที่จะยืนยันจูโกอัตุโดมุยาดิพิเวเขรังเลชิมยาลูอัตสงเลยนั่นเราเสวังกุโรอิเบมันยนุกระดับวัดดานันจิมพามยาสวายาโดมุเกยาชาลี มหากรุณีกันตั้งแต่ว่ามีเยาวดาเกิดตนาชิกเหมากรุณาเสียมชดมุดอแต่ตนาแต่ตัววิญญาณสวัสดิ์ตัวอีฉันนาสีบาลลลาดองดาคงบังคาเดพินาธามีญาทุศนอมยะพยาอานโมยุติเปียงเปียงมังกุลยวิ กระโยชน์ชิโคจินดีอาจจะเป็นวันดูเส้นเส้นมาด้วยพิบาสีเดดีตัวเด็กจีบวะยี่เชมยาโลกามาตัวเด็กทารุจีบวาราลุสระ ทุกทุกเด็กจีบว่าจริงๆเจ้าอายุเช่นเนี่ยเสียมีดีเว็บเช่นเช่นสิว่าอุตส่าห์ทุกเด็กทาร์เลยอายุเช่นเนี่ยพิสูจน์มาอดีตปัญญาทุกเด็กทาร์เลยอายุเช่นเนี่ยพิสูจน์มาลูกบุญบัวทุกเด็กมีมารหาเลยอายุเช่นเนี่ยพิสูจน์มาทุกอายุเช่นเนี่ยลูกอาชีพเป็นเช่น ตัวเด็กจีบว่ามูสุระลูกเด็กยี่เช่นนี้มาบ่าวเนี่ยเพื่อหามาพิมลาในมูอายี่เช่นนี้ว่ามามีปีรมาตัวเด็กจะจีบว่าจะพิเดทีนี้เส้นจีบว่าพิโรเดตมาตัวเองทุบเวงก์อาจารย์เนี่ยเสียมยาวพระราชดำรงลงเสียช่วยเจนิกายตั้งก็สีวิจิเนปเดปีร เช่นบาราพิเดบ่ช่วยจึงไงนี่ฮะอากุลูเนปองในยานนิพังกะ
တို့တဲ့ချီပွားတည်ထမ်းလာကြဟာလေအရင်ချင်းညောင်းတာလင်ဖြစ်တယ်အရင်ချင်းမရှိဘဲနဲ့ဘယ်ရာမှတိုးတက်လာတာမရှိဘူးချီပွားလာတာမရှိဘူးအရင်ခက်ကြိုင်ရွှေကျင်ကိုင်းလို့ဆိုတဲ့အတိုင်းထောင်းနေရ20ခုနှစ်ကစပြီးတော့မန္တလေးရွှေမြို့တော်မန္တလေးတောင်ရဲ့မြောက်ဖက်ရွှေကျင်9ရိုက်မှာ ရွှေဘုံနယ်လာတော်ကြီးနာကရွှေချင်းရွာစာတိဆရာတော်ဖျားကြီးစတင်ပြီးမင်းတို့မင်းကြီးကပင်လျောက်လို့စတင်သတင်းသုံးတဲ့အချိန်ကနေပြီးတစားတစားသာသနာတော်မှာရွှေချင်းကိုင်းရဲ့လို့နာမည်ထွက်လာတာဖြစ်တယ်ပေါ့သူကဲ့သို့ပေါ်ထွန်းလာခြင်းဟာရွှေချင်းကိုင်းလို့ပေါ်ထွန်းလာခြင်းဟာ ရွှေကျင်ဆရာတော်ကြီးရဲ့ဂိုင်းခွဲလို့တဲ့စိတ်ဓာတ်ကြောင့်မဟုတ်ဖဲနဲ့ရွှေကျင်ဆရာတော်ကြီးရဲ့ကျိုးပန်းအတုံမှုအကြီးချင်းနေကြောင့်သာသနာတော်မှာနေအသွင်လာလာဒီဂိုင်းကြီးကထင်ရှားလာတာဖြစ်တယ်ရွှေကျင်ဂိုင်းလို့ဆိုတော်လည်းပဲမြန်မာနိုင်ငံမှာရှိတဲ့ရဟန်းတော်တွေဒီကနေ့ခေတ်နိုင်ငံတော်ကအသိမှတ်ပြုထားတာဂိုင်းကြီးကိုဂိုင်းရှိတယ်အဲ့ဒီဂိုင်းကြီးကိုဂိုင်းနဲ့ရွ
อเช่นเนี่ยยี่ยงกูยี่ลูกขึ้นมายี่นี่จาราดีแบบนี้ใครอันนี้เนี่ยตั้มมาจาราฮะอพยพสิทธิ์คือนี่เนี่ยตั้มมาเดินวอลาสิเลยมาดูเก็บยาลูกเข้าชาทาร์เดินวอลเลยมาหอบฟุบบอลเนาะอาลูฮะทีวีนี่กูเจนจามีโรที่ตัวดันที่พิรมาดิอาโรเต็มบีเนี่ยสบายเย่สมว่าเอามาแต่ยี่ดีโตปกุมยาดาพิจาร ช่วยพยานนะชักเกษตรทำอะไรเดี๋ยวรู้ไปช่วยจริงไงเนี่ยจะช้าไงเนี่ยฮะยืนยันเสียสันนี่ล่ะพี่เลยอารมณ์เขมรเนี่ยเลยยืนยันเลยคณะส่วนใหญ่ได้ไปกันหรอสู้จะคู่ลูกได้ไปยังนั่นไม่เป็นได้ไปไม่รู้ลูกเฟสซีดีมาเลยไปดูเฟสซีกูเฟสซีชีเลยในงานยี่ปัดดีเรียมาเลยไปปัดดีเรียชีเลย ในงานยี่ปัดดีเรียมาออปเปอร์เซชั่นอะไรอีกคำปัดดีสุดอาชีพเลยอ่ะคุณลูกตาดนารอยเอ็กใครนี่เรียสุดอ่ะได้ขังใครมาหอบฟูบ่เนาะได้ขังก็ไม่หอบฟูตาดนาพิวเรียกมามีมิรุจินยมยันนูเรียเจสุสินเซาโรพิอาจีเรียส่งมาออกมาอุเมกเวตัยเมเบี้ย แต่ยี่ต้นยาดีทุกเสาร์ยี่สองมาพิบูรณ์ยศวิทย์ตาดนาโรจูโลกาจูตีบูยศสัญญาเจนนะพิจิตรบ่ยามันเองมาไกลกูไกลสิเลยสุดโต้เลยที่ไกลเนี่ยก็เป็นนิรันดร์มหัศว์อาลูฮะยศวิทย์ดีพิทาวการีนี่เนี่ยยินยศจารีเอกุติโตตั้มเมฆาตั้มโมระมาโนเอกุติโตลุสเอได ตั้งแต่ก็เสด็จกูรูสิจานเลยอาวิวรามานะยศวิญญาณสมานในปัตตวีเนี่ยบัวจารามิสิวเอกูดีตาตะคุรีโตอุบรีสิกาเอามาเวอาลูฮะนิทายนี่เลยนี่กูรีดาเลมชิดเลยบ่แล้วตอนนั้นมาสิเลยไงนี่ฮะที่ลู ขณะอสุกเปียเรตบอมิวมาสาวมูมิมิรุสยามมาเยสุมาหนาไลนาบีโรจินจันเนตบอลเอาไปสาวเนี่ยแต่จะมุกไก่กวยเรไก่กวยเรลุสุเรคามาเดี๋ยวเนี่ยดูมาเดี๋ยวลุกวยเรตบอมิวมหัพูสุราบัตตาทาวลุอันเนี่ยขณะสุราสู้เปียระสู้เพื่อสุราสีระ พี่เราซื้อยามันเองกันเนาะลูกสุเรนี่ยามาแต่ในนั้นเรื่องสุลูลูเรื่องสุแต่ในตาจีเรื่องสุพี่เนี่ยเรื่องสุป้องท่าเด็ดพอเอร้อตอนนั้นเรามาเลยเอร์ลูสุรีป้องสัตว์ทามีโรตุนีเรื่องสามมูเน่โบราณยศวิทย์สมัติยารอดีพยามว่าเอาเนี่ยสวิทย์สมัติยารอดีกู มิมิรู้อาจีนิวกูเกิดจากเรื่องการงมารีน่าเลยเอาขอจาเร่เปียวจาเร่
미비로 수 드레마 니인다 니에 아고데냐 니타냐야하 고롱네 고롱네 롱가이네 자라 피디 드레장 소미보 수라 케이냐레 뽀 에르루 소미보 케이나 자몰로 동네 드제인 송시보 수레 그디고 타비로 아쿠루 시웨지리 젠바라 웹시데 동네 드제인 송시비로 ตาตระรอจุศีอาจุศีจองตาตระรอเมกโกจิญญูกุกะจะเดกะรุมะริอจุศีอาศีจองธาริโกไตเมนซุยล้วยบิลุเตนลุไถธาริโกลุผู้ซีเวยีริจิมปะราดาเลยผิดตะชาจองบ่ห่อเพเนมอเมตเตยีเวเจ็ดดิเนซีเวจิมปะจาโทโตซีเวจิมปะจาเดคามาดิชวยจินนิกายะลุขอเดชวยจินไกอสุอา ရှင်ရှင်ဆရာတော်ဘုရားကြီးကစပြီးတော့အရေးချင်းပြီးဝါစွာမြတ်ဗုဒ္ဓရဲ့ဆုံးမတရားတော်တွေကိုမိမိကိုယ်တိုင်လည်းလိုက်နာလို့တပည့်တော်ကတွေလည်းလိုက်နာအောင်ဆုံးမလို့တင်းတင်းကြပ်ကြပ်ပရိယပฏิပတ်လို့ဆိုတဲ့ပညာရက်တွေနဲ့ကိုချင်းတရားတွေကိုဆရာတော်ဘုရားကြီးဥဆောင်ချမှတ်တဲ့အတိုင်းလိုက်နာကြတာဖြစ်တယ်။ဒါကြောင့်မို့မြတ်မပြည့်ရဲ့သာသနာမှာ ရွှေကျင်ကိုင်းဆိုတာထင်ရှားပေါ်လွင်လာခဲ့တာမင်းတို့ဘုရင်ကြီးလက်ထက်ကသာလည်းဖြစ်တယ်ခဏိထီအောင်ရွှေကျင်ကိုင်းတန်ခါဟာတိုးတက်များပြားလာပြီးတော့တန်ခါအရေအတွက်ဟာ၅000ကျော်ထီအောင်ရှိတာအဲ့ဒီ၅000ကျော်တန်ခါတော်တွေထဲမှာရွှေကျင်ကိုင်းကိုရောက်ရှိလာကြပြီးပညာလာရောက်ပြီးသင်ကြားနေကြတဲ့ပုဂ္ဂိုလ်တွေဟာတခြားကိုင်းကပုဂ္ဂိုလ်တွေအများကြီးပါဝင်နေဆိုတာမိမထားဘူးပေါ့နော် မြန်မာနိုင်ငံမှာဘယ်ခိုင်းကလာရင်လက်မခံဘူးဆိုတော့မရှိဘူးအဲ့တော့ဘယ်ခိုင်းကပဲအဖေဖုန်းကြီးကြောင်းဘယ်ဒေသကပဲလာလာအားလုံးဟာစီကံတကြလက်ခံပြီးတော့ပညာသင်ကြားပြီးတော့စနစ်တကြဆွဆုံးမှာဖြစ်လို့ရွှေကျင်ကိုင်းဟာအာကိုလောက်တဲ့အနေထားတစ်ခုကိုရောက်ရှိတယ်အဲ့ဒီလိုရောက်ရှိခြင်းဟာအရေးချင်းကြောင့်ပဲလို့ဒီလိုမှတ်ရမှာ မင်းတို့မင်းကြီးဟာရွှေကျင်ဆရာတော်ကြီးကိုအမြဲတမ်းယုံကြည်တယ်လေးမြတ်တယ်ကိုးစားတယ်မင်းသားဘဝကလေးကရွှေကျင်ဆရာတော်ကြီးကိုချီးကျူခဲ့တာဖြစ်တယ်ရွှေကျင်ဆရာတော်ကြီးကလည်းအမြဲတမ်းအကျင့်သီလနဲ့ပြည့်စုံပြီးတော့ကျင့်သီလပြည့်စုံပြီးတောရကျောင်းနေမှသာသရဉ်သုံးတာဖြစ်တယ်တောရကျောင်းနေမှသရဉ်သုံးတော်လည်းပဲမြို့ရွာဒေသမှာနေကြတဲ့ ဒဂရကမာရီယဟန်တန်ဃာရီပေါ်မှာမဆုံးမတာမဟုတ်ဘူးမိမိကိုယ်တိုင်ကတောရကြောင်းမှာနေတော်လဲတပည့်ယဟန်တွေကိုနေစင်မပြစာဝါပို့ချပေးတယ်ဒဂရကမာရီကိုအများရန်ဆုံးမတယ်အဲ့ဒါလို့အလုအမတန်မှလုတ်တဲ့ဆရာတော်ကြီးလို့ဆိုရမှာဖြစ်တယ်အနာမယူပဲနဲ့တက်တော်ကြီးရင်တီထီအောင်ဆွဆုံးမဆရာရှိတာဆုံးမတယ်စာပို့ဆရာရှိရင်ပို့တယ် မေတ္တာရခံဆရာရှင်ရဒါမှမဟုတ်ရွှေကျင်ဆရာတော်ကြီးရဲ့မေတ္တာစာလေးထင်ရှားတယ်ထင်ရှားတဲ့နေရာမှာသူသက်မေတ္တာဆိုတာရွှေဘုနယ်ရွှေကျင်ဆရာတော်ကြီးရဲ့ဒေသရွှေဘုနယ်မှာအရာရှိတဦးကရာဇဝတ်သားတစ်ယောက်ကိုကားတင်ပြီးတော့တည်တံပေးတာဖြစ်ခဲ့ဘူးတယ်အဲ့ဒါလို့ဖြစ်တော့ အဲ့ဒီရာဇဝတ်သားကိုတည်တံပေးတဲ့အရာရှိဟာရွှေကျင်ဆရာတော်ကြီးစီတစ်ချိန်တုန်းကရဟန်းဘဝကနဲ့နေခဲ့တဲ့တပည့်ဖြစ်နေတယ်အဲ့ဒါကိုရွှေကျင်ဆရာတော်ကြီးကသတင်းလဲကြားရောသူ့စီကိုမေတ္တာစာရေးတယ်ရှေးကရေးတဲ့ပုံစံနဲ့ရေးတာပေါ့နော်သူဆုံးမခဲ့တဲ့ဇာတ်တွေကိုနားမထောင်မဲနဲ့အခုလိုလှုပ်တာမကောင်းတဲ့အကြောင်းအပင်ငယ်ရဲ့ကြနိုင်တဲ့အကြောင်း အခုလိုမဆုံးမသင့်တဲ့အကြောင်းမေတ္တာနဲ့ပဲဒီပြမှုကျွလွန်တဲ့ပုဂ္ဂိုလ်တွေကိုဆုံးမရမယ့်အကြောင်းအဲ့ဒါတွေကိုအလေးထားပြီးတော့ရွှေကျင်ဆရာတော်ကြီးကသူ့ကိုဆုံးမလိုက်တာဆုံးမတဲ့ဇာတ်ထဲမှာဘာပြောလိုက်တယ်ဆိုရင်တပည့်အရင်မှမညာမတာဆုံးမလိုက်တာဟာပိတ်တလေးနဲ့နံဘေးပြစ်လိုက်တယ်လို့အောက်အေးတော့မရှိလေနဲ့ငါတပည့်ဘိုချမ်းဆိုပြီးတော့ နိဂုံးချုပ်တာတွေ့တယ်နော်ငါကတော့မင်းမှတ်လောက်အောင်ပြောလိုက်တာပဲဒါပေမဲ့လို့မင်း
ငါပြောလိုက်တဲ့စကားပေါ်မှာမနာနဲ့လို့သူတို့ဆိုလို့တယ်ပေါ့အဲ့ဒါတွေကိုလည်းပဲရွှေကျင်နိကာယစာပေတွေမှာလိလဖတ်ရှုကြည့်လို့ရတယ်ပေါ့ဆိုလိုတာကဘယ်ကိစ္စမှဖြစ်ဖြစ်ရွှေကျင်ဆရာတော်ကြီးဟာဆုံးမဆရာရှင်ဆုံးမတယ်တပည့်တွေကလည်းကမတွေကိုလည်းစောင့်ရှောက်တယ်တပည့်တာဝကတွေကိုလည်းစောင့်ရှောက်တယ်ပညာသင်ပေးတယ်စောင့်ရှောက်တယ်ဆိုတာ ရသဗျာရဲ့ဆုံးမတရားတော်တွေကိုသင်ချပို့ချပေးခြင်းဆုံးမခြင်းဆိုတဲ့ဒီဩဝါဒတွေနဲ့ပဲဆုံးမတာဖြစ်တယ်တရားတော်မတွေနဲ့ပတ်သက်ပြီးတော့ဆုံးမတာဆိုလို့ရှင်ထုတ်ခိဒုတိတာကတောရတွေမှာဖျားပွဲတွေကျင်းပလေရှိတယ်ကျင်းပတဲ့အခါမှာထုံးစံတိုင်းပဲလူတွေဟာဝတ်တွေမွေးထားတယ်ဖျားပွဲကြတော့ဝတ်တွေပေါ်တယ်ကျက်တွေပေါ်တယ်စဉ်းစားကြည့်လေ ဖျားပွဲအကြောင်းပြုပြီးဝတ်တက်ကျက်တက်ဆိုတဲ့အမှုတွေပေါ်လာတယ်ပေါ်လာတဲ့အခါကျတော့ရွှေရှင်ဆရာတော်ကြီးကမတ်လောက်သားလောက်အောင်တရားဟောပြီးပါဆုံးမတနစ်တခါငရဲရှာလူရွာဖျားပွဲတဲ့မင်းတို့တနစ်တခါငရဲရှာနေတဲ့လူတွေပဲဖျားပွဲလို့ဆိုပေမဲ့လို့ကုသိုလ်ရတာမဟုတ်ဘူးအကုသိုလ်တွေအများကြီးတနစ်တခါငရဲရှာလူရွာဖျားပွဲ စာမေကျိုးစားမှုနဲ့ပတ်သက်ပြီးတော့လေရွှေရှင်ဆရာတော်ရဲ့မတ်လောက်တားလောက်အောင်ဆုံးပါတယ်နော်စာမတတ်သူအခောက်ထူလူရဲရှင်နဲ့အသုံးမကျတယ်ဒါကြောင့်မို့စာကျိုးစားရမယ်စာမတတ်ရင်အခောက်ထူတယ်ဆိုတော့ပြောလို့နားမပေါက်တာကိုပြောတာနော်စာမတတ်သူအခောက်ထူအခောက်ထူတယ်ဆိုတော့ပါပါလတ်လတ်မရှိဘူးပေါ့နော်ပါပါလတ်လတ်မရှိဘူးပြောလည်းနားရခေါင်းမှမသိဘူးအရေးထူနေတယ် ဒါကြောင့်မို့စာမတတ်သူအခောက်ထူလူရဲရှင်နဲ့အသုံးမကျတယ်တခါစာတတ်ပြီးတဲ့အခါမှာလူတွေကစိတ်ပြောင်းကြတယ်စာတတ်ပြီးပြန်တော့လေမမနာတွေကြီးကြပြန်တယ်အဲ့ဒါကြောင့်မို့ရွှေရှင်ဆရာတော်ရဲ့ဆုံးမတာစာတတ်ပြန်ရင်စိတ်ကြီးဝင်လူမြင်တိုင်းကအော့ချင်ကြစာတတ်ပြီးတော့ဒီဘဝင်မြင့်နေတဲ့ပုဂ္ဂိုလ်တွေဒါလည်းမှားတယ်စာမတတ်သူခောက်ထူလူရဲရှင်နဲ့အသုံးမကျ စာတတ်ပြန်ရင်စိတ်ကြီးဝင်ကိုယ့်ကိုယ်ထင်နေကြီးပြီးတော့ငါတတ်တယ်ငါတော်တယ်ဆိုပြီးလက်မထောင်တဲ့ပုဂ္ဂိုလ်တွေကိုလည်းသတိပေးတယ်စာတတ်ပြန်ရင်စိတ်ကြီးဝင်လူမြင်တိုင်းကအော့ချင်ကြတယ်လူတိုင်းကအာဉင်ကြတယ်ယွန်းယွန်းလို့သူတို့ဆိုလို့တယ်ပေါ့ယွန်းမုန်းတယ်လို့ဆိုလို့ဒါတွေဟာတိုင်းပြည်ပြည်ပြုဘုရားဘာသာဝင်သူတော်စင်တွေမမားဘူး ခိုင်လိုင်းပေးတဲ့အဆုံးအမတရားတွေဒါလည်းဖြစ်တယ်ပေါ့ဒါတွေဟာအမတန်မှအရေးကြီးတဲ့ဟာတွေနော်ဘုရားဘာသာဝင်တွေတတိထားပြီးတော့တစ်ခါဆုံးမတာရှိသေးတယ်ဆုံးမတဲ့စကားလေးဟာတတိထားစရာရှိတယ်ဒီရှည်ထဲမှာကန်ထဲမှာအိုင်ထဲမှာပေါက်တဲ့ကြာပန်းနေရှိတယ် အဲ့ဒီကြာပန်းရဲ့အမတန်ချိုတဲ့ပန်းဝယ်ကြီးကိုဝေးလံတဲ့ဒေသကပဒုံးတွေကလာပြီးတော့ဒီဝယ်ကြီးကိုဆုတ်သုံးသွားတယ်သို့တော့ကြာဘက်ကလေးအောက်မှာပုံးပြီးတော့ရေထဲမှာနေတဲ့ဖားကအဲ့ဒီဝယ်ကြီးကိုစားမှမသိဘူးဒါပေမဲ့သူကကြာဘက်ကလေးအောက်မှာအိတ်တယ်အမြဲတမ်းတစ်ခါတစ်ခါကြာဘက်ပေါ်ခုန်တက်တယ်သို့တော့ကြာပွင့်နာကတ်နေတဲ့ဖားက ကြဝုဆန်တို့ဒီပန်းဝယ်ကြီးတို့စားမှာကောင်းမှန်သူမသိဘူးရတာရှိတာသူမသိဘူးသူစားတာနုံတို့ဟောလာမော်တို့ဒါတွေသွားစားအဲ့ဒါနဲ့ပတ်သက်ပြီးတော့ဘုရားဘာသာဝင်သူတော်စင်တွေကိုတတိပေးထားတာအဲ့ဒါတတိယဆရာအလွန်ကောင်းတယ်နော်ရှည်တဲ့ကဖားကြဝုဆန်ကိုမစားပဒုံအားရှက်တဲ့နေအဲ့ဒါဘလို့နားလဲရမလဲလို့ဆိုရင် ဘုရားမြတ်စွာသာသနာတော်ထွန်းကားနေတဲ့မြန်မာနိုင်ငံမှာဘုရားတရားတော်တွေအတိုင်းမလိုက်နာပဲမကျင့်သုံးပဲနဲ့နော်ဘုရားတရားတော်တွေကိုမျက်ွယ်ပြုကြောခိုင်းပြီးတခြားပညာရည်တွေကိုအထင်ကြီးလို့နိုင်ငံညာပညာရည်တွေအထင်ကြီးနိုင်ငံညာပညာရည်တွေဟူတာအလေးထားနေတဲ့ပုဂ္ဂိုလ်တွေကိုတတိပေးတဲ့သဘောပဲနော်တတိပေးတာ ကိုကကောင်းမှန်ဆိုမှမသိဘူးဆိုတဲ့အဓိပ္ပာယ်ရ။ဒါကြောင့်မို့ရေထဲကဖားကြာဝုဆန်ကိုမစား
ပထုံးအားဆက်တဲ့နေအဲ့တော့မြမနိုင်ငံမှာဘုရားဘာသာဝင်နေဖြစ်တယ်မြတ်စွာဘုရားရဲ့ဆုံးမတွေလည်းပဲကျမ်းနာနေကြတယ်အဆုံးမတွေမလိုက်နာပဲနဲ့နေမယ်ဆိုလို့ရှိရင်ခြေထဲကဖာကြောက်ဆံကိုမစားတာနဲ့တူတူပဲအဲ့ဒါမှကိုယ်နဲ့နေတဲ့အရာကိုကိုဟာမသုံးမဲနဲ့အကောင်းကိုဘယ်သူတွေကလာယူသွားတော့ဆိုဟိုးဝေးလာနေဒေသက ပရုံးတွေကလာယူသွားတယ်လို့တခြားနိုင်ငံကလူတွေကမြန်မာပြည်ကိုလာပြီးတရားအထုတ်ပြီးတော့ယူသွားကြတယ်တော့ဒီလိုကိုကဒါတွေကိုမသိလိုက်ဘူးဆိုလို့ရှင်ဒီလိုဖြစ်သွားနိုင်တယ်ဆိုတာเนาะအဲ့တော့ဆရာတော်ကြီးရဲ့လောကအကျိုးပြုဆုံးမဩဝါဒတွေဟာအလွန်ကိုများပါတယ်အဲ့ဒါလို့တပည့်တရားဓမ္မတွေကိုဆုံးမတဲ့ဇာတ်တွေ တပည့်ယဟန်တွေကိုဆုံးမတဲ့ဇာတ်တွေနဲ့ဆုံးမထားသည့်အတွက်ကြောင့်ရွှေကျင်ကန်းကြီးဟာဒီကနေ့ထိအောင်ညီညီညွတ်ညွတ်နဲ့ပတ္တာရိကဂုံကိုဆောင်ပြီးတော့ယဟန်ပြီပြီနေထိုင်ရတာဖြစ်တယ်ဆရာတော်ကြီးရဲ့ဆုံးမဟာအမြဲတမ်းကောင်းတယ်အမြဲတမ်းကောင်းသည့်အတွက်ကြောင့်ရွှေကျင်ကန်းဆရာတော်တွေဆက်ဆက်ဆရာတော်ကြီးရဲ့ဆုံးမတိုင်းဆုံးမကြအလုံးကချီးညိုကြ ချီးမွမ်းခံရတဲ့အနေအထားမျိုးရတယ်ဆိုတာအယီချင်းကြောင့်သာဖြစ်တယ်ကြီးပွားခြင်းတိုးတက်ခြင်းဆိုတာအယီချင်းရှိမှဖြစ်တယ်ဒါကြောင့်မို့ဘုန်းကြီးတို့တရားချစ်ခင်သူတော်စင်ပြိဿတ်များနေနဲ့လည်းပဲစီးပွားဥစ္စာတိုးတက်ခြင်းသလားအယီချင်းရှိဖို့လိုတယ်ပညာတိုးတက်ခြင်းသလားအယီချင်းရှိဖို့လိုတယ်အစစအရာရာလူဘဝမြင်မာတိုးတက်ခြင်းသလားအယီချင်းရှိဖို့လိုတယ် အဲ့ဒီအရေးချင်းတွေကိုရယူမှတိုးတက်ကြီးပွားမှုဆိုတဲ့ရလဒ်တစ်ခုကိုရမှာဖြစ်တယ်အရေးချင်းမရှိလို့ရှိရင်တော့ဘဝမှာနှိမ့်ချနေမှာသိကြတယ်ဒါကိုမြတ်စွာဘုရားသခင်ကိုရောမြတ်ကလည်းဟောထားတာမြတ်စွာဘုရားဟောထားတဲ့သုတ်တန်တစ်ခုကိုကြည့်သာသနာတော်မှာပဲဖြစ်ဖြစ်လောကမှာပဲဖြစ်ဖြစ်မြတ်စွာဘုရားဟောထားတဲ့ဆုံးမဩဝါဒတရားတော်တွေဟာအားလုံးကြီးပွားတိုးတက်ဖို့ဒါဖြစ်တယ် ဘဂဝါတောထေတနာစတုပရိသတန္တာရနာမြတ်စွာဘုရားရဲ့အဆုံးအမတကားဟာတဲ့ယဟန်တန်ဃာတွေနဲ့သက်ဆိုင်တာမဟုတ်ဘူးယဟန်တန်ဃာတွေနဲ့လည်းသက်ဆိုင်တယ်အမျိုးသမီးဘိက္ခုနီတွေနဲ့လည်းသက်ဆိုင်တယ်အမျိုးသားဥပဒကာတွေနဲ့လည်းသက်ဆိုင်တယ်အမျိုးသမီးဥပဒိကမတွေနဲ့လည်းဆက်ဆံတယ်အားလုံးအတွက်ဟောတာဖြစ်တယ်ဆိုတာ ငါတို့တော့မပါဘူးဒါကဘုန်းကြီးတွေဟောတာလို့ဒီလိုမအောင်မိတ်လေနဲ့အားလုံးဟာဒီအဲထဲမှာအကုန်လုံးဝင်တယ်လို့သူတို့ဆိုရသော်ဘုရားရဲ့ဆုံးမတရားတော်တွေကိုနာယူမှတ်သားပြီးဒီအရေးချင်းတွေငါမှရှေ့ရလားမရှိသေးရင်ရှေ့အောင်ကြိုးစားမယ်ဒီအရေးချင်းတွေဟာလောကမှာလူမှုရေးပဲဖြစ်ဖြစ်စီးပွားရေးပဲဖြစ်ဖြစ်ပညာရေးပဲဖြစ်ဖြစ်ကြီးပွားတိုးတက်ဖို့အတွက် အရေးချင်းနေတာဖြစ်တယ်နိုင်ငံတကာဖွံ့ဖြိုးတိုးတက်သွားတယ်ဆိုတာအရေးချင်းကြောင့်တိုးတက်တာပဲဖြစ်တယ်စီးပွားဥစ္စာတိုးတက်သွားတာလည်းအရေးချင်းကြောင့်ဖြစ်တယ်အဖွဲ့အစည်းတစ်ခုကြီးပွားတိုးတက်သွားတာလည်းအရေးချင်းကြောင့်ဖြစ်တယ်ဒါကြောင့်မို့ဒီအရေးချင်းတွေကိုမြတ်ဗုဒ္ဓဟောကြားတဲ့အတိုင်းတေချာစွာမှတ်သားပြီးတော့မိမိတို့ကိုယ်တိုင်ဒီအရေးချင်းတွေပြီးဝအောင်စူးစမ်းကြရမှာဖြစ်တယ် တိုးတက်ကြီးပွားအရေးချင်းများဆိုတာဘာတွေလဲမြတ်စွာဘုရားကတိုးတက်ကြီးပွားဖို့အတွက်အရေးချင်းတွေ10မျိုးဖော်ပြထားတာရှိတယ်အဲ့ဒီအရေးချင်းကိမဲ့လို့ရှိရင်မတိုးတက်နိုင်ဘူးတဲ့နံပါတ်1တိုးတက်ကြီးပွားဖို့အတွက်အရေးချင်းကဘာလို့ဆိုရင်ယုံကြည်ချက်ပဲဖြစ်တယ်ယုံကြည်ချက်ဟာအရေးကြီးတယ် အဲ့တော့ပြောရမယ်ဆိုရင်ဘာလဲယုံကြည်ချက်ဆိုတာဘာကိုယုံကြည်တာလဲလို့မေးစရာရှိတယ်ပေါ့။စာပေကျမ်းကအရာပြောမယ်ဆိုလို့ရှိရင်ဘုရားဘာသာဝင်သူတော်စင်တို့ရဲ့ယုံကြည်ချက်ဟာမြတ်ဗုဒ္ဓရဲ့အဋ္ဌဉာဏ်ကိုယုံကြည်ခြင်းသာဖြစ်တယ်။တတ္တဟတိတထာဂတ္တဗောဓိန်လို့ဆိုတဲ့အတိုင်းမြတ်စွာဘုရားရဲ့အဋ္ဌဉာဏ်ကိုယုံကြည်တာ။အဲ့တော့ဒီနေရာမှာစဉ်းစားကြည့် တကူကိုယုံကြည်တာလားအတိညာဉ်ကိုယုံကြည်တာလားဖះကို
အတိညာဉ်ကိုယုံကြည်လို့ကိုးကွယ်တာလားတကူကိုယုံကြည်လို့ကိုးကွယ်တာလားဒီနှစ်ခုကိုကိုယ့်ဘာကိုစမ်းစစ်ကြည့်တကူကိုယုံကြည်လို့ကိုးကွယ်ရင်ဖယ်လန်းကြောင်းကိုရောက်သွားလေအတိညာဉ်ကိုယုံကြည်လို့ကိုးကွယ်ရင်ဖယ်လန်းကြောင်းရောက်တယ်လေဆိုတာအလေးနဲ့ထားပြီးတော့စဉ်းစားကြည့်တကူယုံကြည်လို့ကိုးကွယ်တဲ့ပုဂ္ဂိုလ်ဟာမြတ်စွာဘုရားကအစွမ်းတကူနဲ့ငါတို့ကိုမလိုက်မယ်ဖះကိုကိုးကွယ
ဖြစ်တယ်နော်ဒါကြောင့်မို့ဘုရားကိုယ်ွယ်ပြီဆိုလို့ရှင်ဒီရိုးရိုးဘုရားကိုယ်ွယ်တာမဟုတ်ဘူးနေသားနန္တာဘုရားကိုယ်ွယ်တာဥပမာပဲစနေသားဆိုလို့ရှင်တိအဲသားဟုတ်သူပြီကိုယ်ွယ်တယ်တခြားဘုရားမကိုယ်ွယ်ဘူးနော်တိအဲလို့ဆိုတာဘာကြောင့်ကိုယ်ွယ်တာတော့ဆိုအမြင့်နဲ့အညံ့လေတိဆိုတာတောက်ကြ အဲဆိုတာတနင်္ဂနွေနာတောက်ကြနန်းနဲ့တနင်္ဂနွေနာခံထားတဲ့တစ်သားတို့ကိုထုပြီးတော့အဲ့ဒီဖရာမျိုးကိုကိုယ်ရတယ်လို့ဗေဒင်ဆရာတွေကဟောတယ်အဲ့ဒါဘာအတွက်ကိုယ်ွယ်တာလဲဆိုတော့အသိဉာဏ်အတွက်မဟုတ်ဘူးเนาะအသိဉာဏ်အတွက်မဟုတ်ဘူးဒါကိုကိုယ်ွယ်မှစီးပွားတိုးတက်လိမ့်မယ်လို့ယူဆတယ်အဲ့ဒါလုံးဝလွယ်မှားနေတဲ့ယူဆတစ်ခုသာလင်ဖြစ်တယ်ဒါကြောင့်မို့ ညမာဒီမှာပြောကြတယ်လေကြောက်စင်းနုအိမ်မကိုးကြရဘူးဆိုတဲ့အယူဆရှိတယ်ဖះပါလို့ဆိုမှကြောက်နဲ့လှုပ်ထားတာတန်နဲ့လှုပ်ထားတာဖះဆိုတာအမှတ်နဲ့ဆိုရင်မကိုးကြရတဲ့ဟာပဲရှိတယ်နော်သို့တော်လေအစွမ်းလန်းနေကအဲ့လိုတွေဖြစ်တယ်အဲ့လိုဖြစ်ခြင်းဟာမြတ်စွာဘုရားရဲ့အတိညာဉ်ကိုမယုံကြည်ခြင်းသာလင်ဖြစ်တယ်ဗောဒါကြောင့်မို့ဘုရားကိုကိုးကြရတယ်ဆိုတာအတိညာဉ်ကိုကိုးကြရဖြစ်ရမယ
ဒီနေ့ကလည်းတတ္တဟတိတထာဂတတ္တဘောတွေမြတ်စွာဘုရားရဲ့အဋ္ဌညာကိုယုံကြည်တာကိုတတ္တာလို့ခေါ်တယ်လို့ကဲဘာသာတရားတွေယုံကြည်တဲ့ပုဂ္ဂိုလ်တွေလိုက်ကြည့်တခြားဘာသာတွေမှာသူတို့ရဲ့ယုံကြည်မှုတွေကဘာတွေတုံးလို့မေးလို့ရှိရင်အနန္တတခိုးပဲယုံကြည်ကြတာပဲဖြစ်တယ်ဗောအနန္တတခိုးယုံကြည်လို့ဘာလို့လဲတခိုးရှင်ရဲ့လူတော်ကြ ဖရာသခင်ကမရဖရာသခင်ကကြွေးတယ်ဆိုတဲ့စကားတွေနဲ့လွှမ်းထုံပြီးတော့ဒီလိုနေကြတာမဟုတ်လားအဲ့တော့ကိုလိုအမဲအလုပ်တွေကိုမေးလျော့ထားကြတယ်ဒါကြောင့်မို့လို့တတ္တဟာဆိုတာဘာကိုယုံကြည်တာလဲလို့မေးရင်ဖရာရဲ့အသိဉာဏ်ကိုယုံကြည်တယ်ဒါဖြင့်အသိဉာဏ်ယုံကြည်ရင်ဘယ်လိုသွားလဲလို့ဆိုရင်အသိဉာဏ်ယုံကြည်တဲ့ပုဂ္ဂိုလ်ကစဉ်းစားတယ်လေဒီလိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တ
तू ब्योरे डाइंग लोगा माफ़ दे सुरा हो गुआ लोफो वे पे उले राफ़ दे कोना लो सुडामो उले दाम दाउ लो लोफो वे यसा भया लोफो वे होरा ताजा वो भया ये दिन्यांगो योजी भया ब्योरे डाइंग लोजा ठी डे बे वो सुनो ले ताजा वो अधिन्यांगो योजी रामियो दाफ़ या में स्वाने गो योजी रे दराम फ़िया हो ताबीन कंगाई जो योजी रे सुराजा रो योजो म्यांसो भया कंगाई जो होटर कम्मत का तत्ता तरवारी हा पैसाई नागा के यारो गोलूडे कम्मे को पैसाई ने भाजा उन्होंने सुसे नाची ने शाबुए सुसाउंड है तो म्यां गुइची इतना रिहा ऐसी लेन न लों मैं द्वारा ने रे भाई ने पैसाई मूशी दे ला सुन्शी कौंचो यू दामा ना कौंचो यू भी रो ती ते बॉडी जी चरो बोले मावे मिशो भी फोरो म्यो फोरो बोले बारकुमा ते बेले मारा महो आलों हाँ यू ठाले जाम ऐरा म्यो चरो सिंगल दो बारो चरो इन ठाले वे मेंगला शीरे ते चाहा चरो ते मेंगला मिशो ना แต่มูชิโลชิเนาะเอ้อยูทาไล่ตาเว้ยตีได้ปู่กูหาผิดๆบาไปผิดๆเออดูริยะสิกะล้วยมาเนมุริญาชิเว้ยเนาะแต่เจ้าโหปั่นไสมุสุดีมายะสิณะลงมันไม่ขึ้นเลยเนี่ยปั่นไสมุสิดาโหเว้ยจะบ่มาปั่นเนาะเออปั่นน่ะบ่ารู้สุยกูเดียวเท่ตั้วพี่สุยกูเย็นเนี่ยณะลงเนี่ยมาเก้งวัดเดกูลุกขึ้นได้กันเตยาติตาเลยกูด้วยเพ एरी कंडे आका दाले कू डे को पाइने या फिर डे
กันเดียกูรู้ดูว่ามาลุยอยู่ไรลุไม่ยากูกันเดียก็เลยใจมาเลยมโหฟูเช่นนั้นนั่นเราเนี่ยเช่นเด็กก็รู้เด็กก็พิวเด็กกันเดียที่กูเนี่ยดูป่าตัวเลยรู้สูเลยแต่จะว่าบอกว่าเยาว์เด็กกันจะมาปงยิ่งดีอ่ะปอลาร์รับเช่นเอ้ยขณะนั้นโดนตาทรวดเด็ดลุยเดียวเย็นยันนายเหรอนกขันยิ่งสูงนี่มาตีจ้าเลย เนี่ยน่าปกตัวเนี่ยนี่วิสัยอะไรหัวเราะว่าขณะขณะทว่าจะเข็นเนี่ยน่าเย็บเลยเนี่ยน่าเย็บเส้นอาชีพนี่ทว่าจะเข็นเฉยมันโอ้จีบยังจีเลยมาเปลี่ยนแม่เนี่ยจีก็กูต้องแรงเอาแรงเลยไหมเออเออเรื่องปงยิ่งก็น้ำว่าเลยไปป่าตัวเราไปดูสูรุ่นเลยปะอดีตปีนี้ดับปีนี้สี่เดือนสุดปงยิ่งก็เลยไปกูก็เรียนติวเลย เรื่องอะไรมาด่าเรื่องสุดเลยปงยี่ดีน้ำว่าจะรอเลยปีนี้จะได้สุดปงยี่ดีพี่ละแต่สิ่งใดแต่ตัวเรื่องสุดเลยปงยี่ดีฮะเลยไหมตุ้มยาแต่กูเยอะเสียแต่ไรเดียพี่ไรเดียสุดปุ๊กูรีฮะกูเลยเช่นเดียวตัวว่าแต่ตัวตัวเดียวกูฮะเลยไหมบอกว่ามาลูกว่ายาวไรจะเนี่ยตีตัวจ้าแต่ช่วงส่วนไม่ได้มาดีไรเข็นตีตัวอะไรมีอะไรจีเนาะ มีเข่งอะดอมมาตีไล่เข่งกะละล่าเยจีเส้นอะไรตีตัวละตาเจ็ดเส้นอะตีตัวเรลูรีมีอาชีพเป็นตั้งชีสีเลยอะลูรีก็ได้วีรอมาเทียนชาวุธางาเรดอมาเวจีบะงาบัวไม่เอาเข่งตีรำเราไม่เอางาปูน่าจ้าซานเนจาร์งาปูน่าจะเข้าเองวันเนี้ยมาตั้งชีสีเลยงาอูรีปาร์เลยเอร่าเรงาพี่ไปยาวไล่ลูรู ตีตัวจ้าวิลิเจดียาเจ้าอู้ว่ามาเลยแต่ส่งตัวจ้าเลยเบเจ้พี่ยาวเลยยาลูรู้เออเส้นอาชีพเมื่อสิ่งยาลงเราไม่เป็นเนื้อสัวบ้ามาเราไม่มีอะไรยาวน้าเลยมาบ้าดีเราไม่จ้าเลยยาวป้าอาม่าไม่จ้าเลยไม่ดีเลยยาวเป็นเนื้อบัวตะคุ้งสมดัตตัวตีชาเส้นอาชีพเมื่อสิ่งเอ็มดามาตั้งวิกาพิเศษก่อนลูดีมาเลยไปทูดูไปดูด่าเรื่องมาเลยมีเก่งวันเนี้ยมาตรีทีวีพิจารณาเลย มันตีเวเนี่ยเจ้าตัวอะไรมีอาชีพตั้งชีที่อาชีพเอรีจูเซียมาเรื่องสอบปานาดีปัตตาเอปานาดีปัตตาชาวเนปุกุปะชดานเนี่ยมีเก่งอ่ะมวยฟ้าเลยลูดาอาชีพยาวชีลาจาราอาชีพเดเอ็มดันยีดเวอาชีพนี่เอร่าจามูเนี่ยสอบยาเยสมาริโกโยจีจีลิลิมยมยมมาตาบีโร สมัยใดไล่หน้าบุยงจีมุสเลยตระหนี่ยามเองแต่ทำไม่ใช่ไม่จีบว่าไหนบุไม่ยอมนี่ด้วยเจ้ามาเล่าบุมาเล่าเองไม่อยากบุดูสโลเลยไม่ยอมนี่ด้วยเจ้ามาก้ามุกับมาชาวบุมาชาวนี่ด้วยเจ้าก้าวยูชันนั้นไม่อยากบุแล้วก็ลู่ดีฮะยาเจน่าก้าวยูชันนั้นเลยพี่เด็กประตูมาเสียงเดียวเขาอยากเจนเลยดูมิชิวตุกข์กามาทุกข์ปฏิกูลาเลย ลู่ใดลู่ใดหาทุกข์กามะชันนาจินยาเลยทุกข์ปฏิกูลาเสียมาเจ้าจ่าเลยทุกตัวเลยเว้เสียมาเจ้าชันนาจินเนี่ยรู้สูรุชันนาจินเจ้าอุติลาสวมดิวเสียจินเจ้าอุติลาสวมดิวมดีดีด้วยเจ้าชันนาทุกข์ยาเลยโน่เนี่ยเสียจินเจ้าอากุตุรีโลมีดีด้วยเจ้าเพราะว่ามาจินเซนโลมียาเลยเสียทุกข์ เสียเดียวกันเรื่องมันเน็ตตัวจะอาราพิเศษเลยปะเอร่าเจ้ายาสับยาเย่ดิเนียงกูยงจีเล็กขามียาสับยาฮอร์เรดันไลน์น้าผู้สุราดาเยจิสุเมนถ้าเจ้าตัดทารุสุเรยงจีมุชิมาจีบวามีตัดทารุคอร์เรยงจีมุมิชิมาจีบวาบูเดเอร่าจีบวาเจย์บาลวะมเล ยาสาวยาเย่สมาอยู่จียาเมยาสาวยาเย่ข้อจ่าทาร์เตียรอรีเนปัตเตบียงจีเรลไลคันเนสิวินซาร์เรกุดูเตียรีเนปัตเตบียงจีเรลไลคันเนโอยาสาวยากับบาฮอรุนสุยตาบับบับบัตตาอากรณะมะกาวนามันเนมยาชองเจนยากุดัลลาตุบัตตามรากุดูมันเนมยากุดันนามาพิสวงลูกจ้า ตั้งสิทธิประโยชน์เดี๋ยวนั้นก็สิ่งเดียวชื่อเสียงท่าจารุสระดาพยาเอะสมมาเป็นเอริสมมาได้ไล่หน้าเมื่อสิ่งกุลูจินเนชันนาดุขายามาเว็บเช่นเดียวกันเอ
ဒီတန်ချင်းရှောင်းဥပမာတစ်ခုပြောမယ်ဆိုရင်ဆရာဝန်ရဲ့ဆေးပညာကိုယုံကြည်လို့သူပေးတဲ့ဆေးတောက်ယောဂပြောက်တော့ဒီလိုပေါ့နော်မယုံကြည်ဘူးဆိုရင်ဆေးတောက်မှာမဟုတ်ဘူးသူပြောတဲ့အတိုင်းလိုက်တာမှာမဟုတ်ဘူးဒါကြောင့်မို့ဘယ်အရာပဲဖြစ်ဖြစ်ယုံကြည်မှုကအမှန်တမ်းအရေးကြီးတယ်ဒီကနေ့ခေတ်တော်ပြောနေကြတယ်မဟုတ်လားငြိမ်းချမ်းရေးရဖို့တဦးနဲ့တဦးယုံကြည်ချက်ကိုတည်ဆောက်န
จีบว่าจุดเดียวอย่างมันเช่นไหนเนาะดังนั้นยศสาบยากูเรื่องอะไรจีนั่นมันดิจีบว่าจุดเดียวยี่เช่นตะคุว่ายงจีเช่นไม่เช่นเดียวยงจีเช่นกูเฟสโลเลียนเนี่ยคอมพิวเทนส์โลเลียนเนี่ยไอ้เรายงจีมัวอามีอาจีสีโลเลยเว้ยที่นี่มายงจีมัวสุดละยาบุรายอดีตยังกูยงจีเช่นสุดละกูเช็คขยันมาเช่นเดียว เลยนั่นแหละดูว่ายงจีใครนำมาเข้าฟูน้องเลยนั่นแหละดูว่ายงจีใครนำมาเข้าฟูแล้วสอบยาเยสมาดีนี่ยงว่ายงจีเราสูรุเลยเขาบียงจีมัวยี่เช่นตะคุเวจีบวัดดูเดฟูด้วยแกยงจียงนี้เนี่ยปีละเลยส่วนยงจีปีส่วนแรกก็น่าเสียดเวปาเพลาร้องส่วนตีลาวากูเช่นตีลาเสีย กูเช่นเดียมากองลูกเสียงจีบวัดดูเด็ดสวะโลกมันไม่ชิวกูเช่นเดียเปียเปียตัวเลยปุ๊กว่าสิบว่าอุตส่าห์เลยเปียตาเว้ยกูเช่นเปียตัวเองสิบว่าอุตส่าห์เปียเด่นนี่มีตาสูเรียมาเพี้ยสิอะไรวะที่ลูกฮะพ่อเปียเนี่ยกูเช่นเดียเปียตาเลยสูเรียปุ๊กเดียวจีบวัดบุยอะเขยเขยยันตัวเลยปุ๊กแต่เจ้ามูกูเช่นเดียมาเปียเปียอย่างบุกูเช่นเดียลูกสูเรียนี่ยังมา ไอ้ที่ก็ยี่จีสงอ่ะรอปานาดีปานดาวีรมนีอดีนันดานาวีรมนีสาเรงาวาตีลาเว็บเช่นเดียวกันงาวาตีลาฮาลุนตามูจีมาบีโรก่อนยุชันนารีอุปีเรนียมาทานาเรปูมีมาเรจูปเชปอสีเดียวกันเจ้ามูตีลาสุราอุลีเนทาจามาเช่นเดียวกันยามาลุมยูริกาตีลาเรทานาโกลีเนทานิจาเรกูเช่นตีลาอุปูบีโรลีเนทาจามาเช่น พอเราไปดาวินพิลาบีสุเรเชิงอาซาบีตุมยาเดมันได้ผู้ชาวเจเมตุมยาอุซามาเดียมีอยู่ชาวเจียมเองทารีฮาโลกามาชาสมูรีดาเลมเช็ดเด็กบ่เดชะจีไลเมสุรุชินดูอูรีกาดีปานาดีปานาโกเควชาทาดอเลเวยาสวาบียาเยตบาวาอูรีจารอตัดเดสุรามีดีตระวากุมาเมตายาบุดรุสโลเรเนาะมีดีตระวากุมาเมตายาบุเมตาเชมเช มีดีแต่ว่ากูไม่ได้เอาไม่ได้เชื่อเพื่อกูจำอยู่บีมีดีแต่ว่ามาเพราะว่าตะคุสงสงตัวเราไม่ชิวอารมณ์บ่มามาได้ยนต์เนี่ยมาบุไม่ได้ทาร์เรเจนาร์ดีอาทาร์เรสุเรสิตาดีเนี่ยสัสัญญามาดิลุสุลุเรปอนอ่ะอดีนาดานะกามิดูไม่ซาซาระสุเรที่งาวาดีลาเรียเลยเว้ยเวลามาเยจีเรียเลยเว้ย อะไรนั่นนะสุราตัวว่าไม่เป็นเรื่องพิเศษกูนิมิวส่งเนี่ยอยู่ละโคราม่าอะไรนั่นนะมาผู้ใจใครรู้อยู่มาอะไรนั่นนะมาผู้อาการเนี่ยโซเรอาการเนี่ยโซเทยาวนาเลยอะไรนั่นนะเว้ยเนาะมันมาไม่กันยาวเวลาดิมันเดียวอะไรนั่นนะเว้ยเลยนิมุดที่ตัวมีพิเศษกูจะนี่เนี่ยยาวลงทารีมันเดียวอะไรนั่นนะเรามาป่าเลยปอแต่จะมู ที่ดีละเลยแม่ดามาเยจีชีวะดูเด็กเช่นนี้ปัญหาที่ปัญหาเลยเลวามะอะไรนั่นนั่นเลยเลวามะกามิดูไม่ซาซาระลูกคงได้ข้ากามิดูไม่ซาซาระก็ชาวเจมาลูกคงได้ข้าสวาปีวาสีเอริลูกคงได้ข้ากูทิ้งทิ้งสาวชาวมูสุอะไรแม่ดามาเยจีเลยมุตาวาระแต่เพื่อนาจูเปียปียาตัวองเลนิลิซาบีพิจารณ์มาชาวามะ ไม่ชาวนายมูสโลเชนแต่เพื่อนาจูรีเปียสีตัวเอริเปียสีของโลเชนยังต้องเปลี่ยนลาเรจัวกูจูรีเปียสีมาแบบเช่นแต่จะมูจีบวัดดูเดมูมีอะไรมูตุรามีเรียสุราโรมาเบียวเนโรมุยเสวาซาตงนี่เรปุกุเดียวเยอดุยจันนี่ฮะมันกันมูไม่ใช่ไหนมูลูร้องกามาลูกว่ายาลาเรคามาแต่มูชีเรตดีเรแต่มูชีเรเปียญารีอีเชนนี่ฮะ
ကိုမှာជីវတ်တုတ်တဲ့နိုင်အောင်လုံနိုင်တဲ့အရေးချင်းတွေဟာဆုံးရှုံးသွားတယ်ဆိုကိုရင်ဆုံးရှုံးလာလားလို့ဆိုမဟုတ်ဘူးကိုနဲ့ပတ်သက်လာတဲ့ပုဂ္ဂိုလ်ကြီးအားလုံးဟာလည်းဆုံးရှုံးနေတာမူကြီးရသွားတယ်ဒါကြောင့်မို့ဒီ၅ပါးသီလဆိုတဲ့ကိုချင်းသီလအခြေခံအဖြစ်အရေးကြီးဆုံးအေး၅ပါးသီလဆိုတာလူတွေသာထိမ့်သိမ်းဆောင်ရှောက်ရတာလားဆိုဘယ်မှာတော့ရှားနာပုဂ္ဂိုလ်တွေလည်း၅ပ
ကိုယ်တွေဆိုရင်၅ပါးသီလကိုအသက်တဲ့တံမိုးထားတယ်။အသက်တဲ့တံမိုးထားတယ်ဆိုတာအသက်နဲ့၅ပါးသီလဘယ်ဟာကိုအပြက်ခံမလဲလို့ဆိုရင်၅ပါးသီလကိုအပြက်မခံဘူးအသက်ပဲအသေးခံတယ်။အဲ့ဒါအသက်တဲ့တံမိုးထားတယ်လို့ခေါ်တယ်။နော်။အသက်တဲ့တံမိုးမထားဘူးဆိုရင်၅ပါးသီလနောက်မှရောက်ရပဲအသေးတော့မခံနိုင်ဘူးဆိုရင်အဲ့ဒါအသက်ကိုတံမိုးထားရရောက်တယ်၅ပါးသီလကိုတံမိုးမထားရရောက်တယ်။ ဥပ္ပဒိလာစောင့်တည်တယ်ဥပ္ပုံနေဖိုက်စားတယ်အေးဖိုက်စားတော့နေမကောင်းဖြစ်မှာစိုးတယ်ပေါ့ခန္ဓာကိုယ်ကြီးကိုအလေးထားလိုက်တယ်ဥပ္ပုတ်ချပြီးတော့စားလိုက်တယ်အဲ့ဒါတီလကိုတံမိုးမထားရရောက်တယ်တီလကိုဟုတ်လားတံမိုးမရှိတာနဲ့လဲစားလိုက်တာပဲအဲ့ဒါအဲ့ဒါမျိုးလို့လောကလူတွေမှာတံမိုးရှိတာနဲ့မရှိတာခွဲခြားသိနိုင်စွာမရှိသည့်အတွက်ကြောင့် တန်ဖိုးမရှိတာနဲ့တန်ဖိုးရှိတာကိုအမြဲတမ်းလဲလှယ်ပြီးတော့တန်ဖိုးရှိတာတွေကဆုံးရှုံးနေကြတာဖြစ်တယ်ကိုယ့်ကိုယ်သေချာစဉ်းစားကြည့်တန်ဖိုးရှိတဲ့အရာတွေကိုတို့ဟာဆုံးလွတ်နေကြတာစဉ်းစားကြည့်လေ၅ပါးသီလနဲ့စိန်လဲဆိုဘယ်ဟာယူမလို့ဆိုရင်ကိုယ့်ကကိုယ်ပဲမေ့ချီပေါ့နော်စိန်နဲ့စိန်ယူမဲ့လူတွေကမြားဟာနေမှာအဲ့ဒီကလေးက၅ရောဟာတော့တယ်ဗန်နဲ့ဝေးနေသေးတယ်လို့သာမ
ဒီလိုထားတမုထားတာအဲ့ဒါကြောင့်မလို့ဒုတိယမြောက်အရေးချင်းကကိုချင်းတိလာဖြစ်တယ်ကိုချင်းတိလာကိုတက်တဲ့တမုထားပြီးတော့မြတ်နိုးဆောင်ရှောက်တန်လို့ရှိရင်သောတာပန်ပုဂ္ဂိုလ်ရဲ့အရေးချင်းတို့တောင်ခေါ်တယ်အဲ့တော့ယဟန္တာပုဂ္ဂိုလ်ရောယဟန္တာပုဂ္ဂိုလ်ရာလည်းပဲရသော်ဘုရားကယဟန်နေရဲ့တိလာကိုဖော်ပြတဲ့အခါမှာရသော်ဘုရားရဲ့အရေးချင်းကိုဖော်ပြတဲ့အခါမှာတောင်မှပဲ เนาะปานาติปาตาปฏิวีระโตตมโนโกรโมยะหังกรมหาปานาติปาตาก็ช่องเด้นิหิตะดันโนนิหิตะตัตโธตุรบะโกตัพพุဖြတ်ဖို့ညင်းစေဖို့ဒုဒ္ဓဓာတ်ကိုမကင်ဘူးတဲ့เนาะလိစီတရားပန်တော့မကောင်းတဲ့အဲ့ဒီပานาติปาตาအလုတ်ကိုရှက်တယ်ယွမုန်းတယ်တရားပန်နမေတ္တာထားတယ်သရဝါရေပေါ်မှာအကျင့်နာတရားထားတယ် အဲ့တော့၅ပါးသီလမှာပါဏာတိပါဒကရှောင်းနေဆိုတာရှောင်မှုတစ်ခုဒါနဲ့တင်ပြည့်ပြည့်စုံလားဆိုမပြည့်စုံသေးဘူးရှောင်ပြီးရင်မလိုရပါနဲ့အဲ့ဒီအလုတ်ကိုယူမုန်းနေတရဝါဒီကိုအကျင့်တရားထားတယ်မေတ္တာထားတယ်ဆိုအဲ့ဒီထည့်အောင်လုပ်ရမှာဖြစ်တယ်ပေါ့အဲ့တော့၅ပါးသီလကိုထင်းထင်းရှားရှားချင်းဖြင့်မေတ္တာတရားဟာအခြေခံမိသားဖြစ်သွားတယ်သူတို့ဆုံးလို့တယ်ပေါ့နော် အလုံးဟာအရိပုံစံနဲ့သွားတာဒါကြောင့်မို့ဒီတိလဆိုတဲ့အရေးချင်းဟာလည်းပဲတိုးတက်ကြီးပွားဖို့ရာအတွက်အရေးကြီးတဲ့အရေးချင်းတစ်ခုဖြစ်တယ်ဒီအရေးချင်းရှိလို့ရှိရင်ဘဝမှာတိုးတက်မြင့်မားသွားမှာဖြစ်တယ်ဒီဘဝတွေမဟုတ်ဘူးဘဝဆက်တိုက်တိုးတက်မြင့်မားသွားဖို့တိလဟာအရေးကြီးတယ်လို့ဆိုလို့တယ်နောက်တစ်ခုကဘာလိုအပ်တယ်လဲလို့ဆိုလို့ရှိရင်လောကလူရလူဖြစ်လာလို့ရှိရင်ဘဟုတုတာတဲ့ တင်ကြရမယ်တင်ယူရမယ်တင်ယူတယ်ဆိုတော့အပြစ်ကင်းတဲ့အတပညာတွေအားလုံးတင်ယူရမယ်အခြေခံအပြင်ပြောရမယ်ဆိုရင်အမျိုးသမီးတွေဆိုအမျိုးသမီးရောအမျိုးသားရောပေါ့ထမင်းချက်နေဟင်းချက်နေရစာတင်အားလုံးတတ်နေရမယ်ဘာပဲဖြစ်ဖြစ်အခြေခံစာပြီးတတ်အဝတ်စားချုပ်တတ်ရမယ်ထမင်းဟင်းချက်တာချက်တတ်ရမယ်အဲ့ဒါလို့ပညာရပ်မှန်သမျှကိုသိရှိနားလည်တာဘောဓုတ္တ ကိုတင်ထားတဲ့ပညာရည်တစ်ဖက်သားကိုတတ်ဖို့ဖြတ်ဖို့ရန်လုပ်ဖို့မဟုတ်ဘူးဆိုလို့ရှိရင်ဒါအပြစ်ကင်းတဲ့တတ်ပညာလို့ခေါ်တယ်ဆက်ချက်မေတ္တာကနေ့ခေတ်ကျောင်းနေမှာသင်နေတဲ့ပညာရည်တွေအများကြီးပဲရှိတယ်မဟုတ်လားတင်ချာတတ်ပညာတို့ရူပဗေဒတို့
ဒီပညာရည်တွေကိုယ်တန်မှာအများကြီးသိအောင်ကြိုးစားဖို့လိုတယ်ဒီတဲ့အစိမ့်မြင့်တဲ့ပညာရည်တွေကမြတ်စွာဘုရားရဲ့ဆုံးမတရားတော်အတိုင်းလိုက်နာရင်ဥပမာမယ်ဒါနာကောင်းမှုလုပ်လို့ရှိရင်စိတ်နေသဘောထားဘယ်လိုထားရတယ်သီလစောင့်တည်တဲ့အခါမှာစိတ်နေသဘောထားဘယ်လိုထားရမယ်မြတ်စွာဘုရားရဲ့ဘဝဆင်းရဲဒီကိုယ်ရဲ့အခါမှာစိတ်နေဘယ်လိုထားရမယ်ဆိုတာဒါတွေလည်းသိရတယ်သိရဖျားရှိခိုးတာဘယ်လိ
Mati lusi, mati u, mati reka, mama yuin lauta bebo, mama yuin lauta. Mati neka jaba lauta su, sani dasu, sani donga piyadwa ji laun. No? Swellane. Otin dalusi, o piyaswa tuduwe, ranasado gunori ne piyaso ne piyaso piyao, pepeya benia tuitui, suromi piyama suromi ra mofu, kolode haga, tika chare surago. Then you tare bogodi jar of teed. Teed of piaso in pepeava pipi, shakuna ne tamu yata. Eridupchita. Elo mo huzoloje, to me abjoran, yomiro, hotembi, hotowni, ditowni, chibwajano, chikoji, dwajara, no? The gero. Erasoloje, chioji sale, chibwama, eras. No? Ero. จีสป่าไรจีดำมาหมดฮะเออเมียน้องพี่เออเรื่องลูกพ่อไปจีเรื่องลูกเทนเนจาราลูกเรียเออเรื่องลูกหมดฮู้ได้ยังบ่บ่ดูด่าสุระเมื่อมาเยจีเร่ดูสุระเนาะบ่ดูด่าสุระเมื่อมาเยจีเร่ด่าตัวเด็กจีว่าบ่เด็กอินเสียรอรีฮอร์เรดิอารีกูนายมาดามเอเดียดมารีที่เดียอัตโนนีรีลีลาดารี สิว่าเอลูเดนี่ยามาเลวสิว่าเอลูนี่เดือดอาลูฮะเพราะว่ามาดูเด็กชีพว่าสิเด็ดเด็ดนี่แหละนี่มันเนี่ยกลงดีอ่ะเลวทามาเลวทาร์เดตีทาร์บุยาเตียนทาร์บุยาเมื่อมาเยจีเร่ทาร์สุลูเร่ทาร์บุบฮอดูดาลูคอร์เร่เนาะเอราจีว่าดูเด็กฟูยีเชนตะคุเบ่นอกจากคุกับบารอนส์ตู้เวสซ่าพิอลูสุลู อาจารย์ยังเปิลลูเล็กขันเลยเขามาหมายเอาลูสุลูเรลูเรียสตับบอนส์เขามาตัวยาเบียร์น้ำท่อก็หามากูเทนจีวีโรนี่เรื่องพวกมิวเรชีเอร์มิวโลเชนฮาเลเบอาจารย์เขาเนี่ยเขาเปิลเมดูรีกาเก่งกว่าตัวบีโรกูเทียกูโลดีด้วยจังพิเศษแท้ๆก็ได้จังมูตัวเวสซ่าพิอสูรวยเรื่องพวกพี่เอเม มีบากาเวเปียวราเวพิเศษไม่สวยตั้งแต่เจนีกาเปียวราเวพิเศษเสียดมารีกาเวเปียวราเวพิเศษอาจารย์เขาเนี่ยเขาปีอะไรกูเส้นสาบีเล็กขนาดเด็กนี่ทำอยู่ชิบุเอร่าเลยยี่เช่นเดียเพ่เขามาบีไปดูเปียวรามาเล่มขันเนื้อลูกฮะเปรอมามีชิบวาบุโรสโลเรเนาะเปียวยังเดชานาทองอ่ะนาทองมีกัวกูเส้นสาหดเดมหกุกัวกูเส้นสาดิลุลามา เอ้าเราจะมุตุเวสะเมตตาตัวมาดามาเวเมตตาเมเปียอันตุเวสะสุราชีเปียวลุสุลุเลเรปกุมิวเพียเมตุสุลุเรนั่นถ้ายี่เช่นตะคุกะปารองสุลุสิกเลยานะเมตตาเมกังสุยกังสิบุลุเปียเวพิบิตุเตเมกังสุยกังสุราเสียกังตมากังมีกังพากังบ่าวเดนเมสุยกังอาลุงกเลยานะเมตตาลุคอร์ พระบิดาเวเนียกเลียนะไม่ได้กับดุรุสุยมิสวาพยายะสวาพยาโหเรติยาโกหอบโยเรเสียรอรีเลกเลียนะไม่ได้กูกูเวเรยะสวาพยาเยสุมาได้หอบโยสุมาปีได้กูเยเสียกูกูเวเรยะหันตังอาริยาเลกเลียนะไม่ได้เนาะเอราริวไม่กังสุยกังลูกขอเรกูกูมะกาวนาโกตามีบีกาวเนเปกูลันยอนปีเร ไม่กังสุยกังสุราชีบุไม่ได้มาเยจีเร่ถ้ามาชีบัวตุเดนไหนเนี่ยลูก
เออไม่กังสีกังไม่ใช่ลูกไม่กังเนี่ยบางเดนี่เนี่ยเบสีตัวเนี่ยปกุรีเนี่ยมีอาชีพเสียเลยลูกอาชีพมาเนาะบางเดนมาลูกเบสีตัวเนี่ยส่วนเมื่อเราต้องมาส่วนเนี่ยสบายก็อันนี้วันนั้นสับบาลานันสุรากาสับอีโรตรีเปิดอะไรอ่ะบางเดนฮะไม่ได้มาเยจีเลยเออเจ้าไม่กังสีกังเนี่ยบางเดนสั้นในมุด้วยสมุไม่กังสีกังเลี้ยทามุฮะไม่ได้มาเยจีเลย ดูเด็กชีบวาบุยอะเด็กชีบาร์เด็กชีเชนตะคุบเชดเฮสุราไม่อะฮอบีไม่กังสีกังสีเลยไม่กังสีกังสีบีโรเปลี่ยนบีโรบ้ามันเลวเนี่ยไอ้เนี่ยเนี่ยชีบวามารมหอบผู้ฮะพาลวะอารัฐวิริยะจูซายะเมตเตจจวจวเนียเมสีบวาอุซาชาราเวพิเศษปิญญาชาราเวพิเศษ อารมณ์เด็ดจ้าจ้าเนี่ยลูกกันสอนให้ผู้รู้ว่าเด้อเราเนี่ยบัดเดี๋ยวขอกระทำสวามีเสียบุเด้อเนาะไอ้เรื่องเปลี่ยนยี่เจ้าฮะอุตส่าห์จะน่าเอ๋ยชอบจีริลูกที่เราขอเรียนสอนเปลี่ยนยี่ระเนี่ยมีอยู่สิเด้อเนาะเชิญสวามีเราเปลี่ยนยี่ระเดี๋ยวไอ้เรื่องเปลี่ยนอ่ะท่านท่านเนี่ยมาเป็นนี่เลยแล้วไปยังท่านมาทาราอุตเนี่ยกูเนาะไอ้เรื่องเปลี่ยนอ่ะเดี๋ยว เชื่อได้ยังมาอู้ใช่ไหมมีองค์จุดเดียวมีมันตัวเป็นเนี่ยสบายดีเลยสบายนี่เลยเปล่าสอนลงดีเลยสบายตัวเดียวเนี่ยเนี่ยน้าวจ้าตัวเราเลยก็น้าวจ้าตัววิมันตัวเราทำไมภาษาอย่างเงี้ยเนาะเราภาษาอย่างเดียวสบายจำยากสาเร็คอาจจะเราไปเรียนรู้จำยากเนาะ ทำไมภาษาเก่งอะไรทำไมสานิลูนุ่งเสื้อเงาลูกแบบว่าทำไมสาลูว่าตัวอะไรกับใบลิลูพี่ตัวเนี่ยเอเดลูจำพี่อาบีส่วนเองเลยส่วนลงเนี่ยโมโชเองเลยโมโชลูเองเลยเอลงลูปูเองเลยปูดีลูสมีรอเอเดลูเชิญส่วนเลยลูกอะไรจีบอดูได้เช่นน้าวเสียดับเสียดแต่จะว่าเอเดลมีอยู่เลยเป็นลูกว่าผู้ชาวอเมริกาทุสุรีอาราดาวิริยะ ลงละวิริยะเนี่ยจูซ่าอัตวามีเด็กนั่นคือว่าบารุอัตวิสุโลชินนะตรีท่าไม่พูนเนสกุลเด็กลูกคือบอกมาเมียร่าอายุสั้นลงนิรากาเดชะด้วยนิรากาเดชะใส่ใส่นิรากาเดชะส่วนรวยมาดัดนะวันนั้นก็ซีวิตที่ตรีบรรทาวุสุโลชินกาลาลามากาลามจีเวเนพิจักูเรไตเด เตียบยานเนาะเอ้าเรามีอะไรเนี่ยมีอาชีพแบบเช่นเราตัดดีสว่าเมื่อไรท่าเป็นเกษตรมาแบบพี่ตัดดีสิยามะที่ตัดดีหาคุยจีบอดูเต็มฟูคุยอันนี้เก็บมุดด้วยไม่ทำมาเย็บบาร์แต่จำว่าในงานนี้ต้องมีมาดามยาสวาบยาเนี่ยนิโกยูบีโร mindfulness เลี้ยงงานสวาลูกจ้าลูกตัวเราเมื่อสุรุษิ เราไม่ชอบอย่างนี้สมมติมาเลยไม่ฟูเนสเลี้ยงงานสิทุกตัวตัดดีเรียนเลี้ยงยามาโมฟูตัดดีเนี่ยด้วยแบบนี้เราเส้นสัญญาณเนี่ยว่าเลี้ยงยามาเช่นเดียวอันนี้เรื่องตัดดีท่าบีโร่เส้นสัญญาณเนี่ยด้วยแบบยามาเวตาลอยเองอ๋อละกูเล่าดีเลยเล่าฮะดีเล่าฮะฮะก้าวเนี่ยเล่าละมาก้าวเนี่ยเล่าละเส้นยันเส้นยันตรงเดียร์เนี่ยที่จะกับพี่เอาไหมพี่เอาเองก้าวเนี่ย สกับเชื่อมลามาเก่าเนี่ยสกับเชื่อมลาแต่ที่เนี่ยตามเสียงเนี่ยมีเรื่องด้วยเพื่อบีโร่ลลัวมาเช่นเดียร์เอรินเนี่ยคู่เลี้ยงเชียร์ที่เราสโลเลยแต่เลี้ยงชีวัตุเดชเชนด้วยเจี๊ยบาร์เดียร์ที่คู่เว้ยแล้วที่คู่กับบาร์โรสเองตันตุ๊กตาคอนเทนเมนต์ยองเย่จัดเดียร์ยองเย่เรศุระที่ ซีซ่ามาเจ้าหน้าอุสโลเลยเนาะยองเย่เรศุระกูเจ้าหน้าเราเจ้าหน้าเราเนี่ยนี่จะถ่ายนัดเจ้าเย่เจ้าหน้าเนี่ยนี่จะเดซาเซียเจ้าที่อันเนี่ยเจ้าเย่ชูเนี่ยเจ้าเย่ชูนี่ซาเลยเช่นเนี่ยเจ้าเย่เช่นนี่ซาเนี่ยเลยซีซ่ามาเจ้ามูดุสโลเลยเนาะซีซ่าเจ้าเนี่ยพวกกูเดียวฮะเปรอะมาจีนนัดเดลุไม่ใช่ อเมริกันตุสิเดมาไม่จีบมันนับเช่นนี้จัดแต่จะมุตันดูท่ากูชีราลีเนี่ยจีนนัดอะไรเสียไหมแต่อะไรจีบอดูได้เช่นเจ้าหนู
ဒီနေရာမှာအဓိပ္ပာယ်လွယ်မှပြီးကျင့်တတ်တယ်တင့်တယ်နဲ့ရောင်ရဲတယ်ဆိုတဲ့နေရာမှာရှေ့ဆက်မလုံးရဘူးလို့ဒီလိုပြောတာမဟုတ်ဘူးเนาะလို့ပြောတာမဟုတ်ဘူးကိုရှိတာနဲ့ကျင့်တတ်မှုဆိုတာအမြဲတမ်းအရေးပါတယ်ကိစ္စတစ်ခုပဲဟောနောက်တစ်ခုအရေးကြီးတာတော့ဘာလို့ဆိုရင်အပိစ္ဆာလောဘမကြီးလွန်ရအောင်လောဘမကြီးလွန်ရအောင်လောဘကြီးလို့ရှင် အလိုကြီးရင်အရနဲတယ်ဆိုတဲ့စကားကြားဘူးကြတယ်မဟုတ်လားတကယ်ကတော့အဲ့ဒါအလွန်လောဘကြီးလွန်အကြီးဟာပျက်စီးဆုံးရှုံးသွားတယ်အတိုင်းတာတစ်ခုရှိရတယ်တခါတော့ကငါ50ဇာတ်ထဲမှာတောင်မှရှိတယ်ဒီမိသားစုတစုမှာအမျိုးသားကဆုံးမသွားတယ်ဆုံးမသွားတဲ့အခါ သူ့မိသားစုပေါ်မှာသူကတန်ရုံးစင်ကြီးတယ်သူကဘာသွားဖြစ်တုံးဆိုရင်ဟင်းသာသွားဖြစ်တယ်အဲ့ဒီဟင်းသာမှာတကယ်ကိုသူ့မှာပေါက်လာတဲ့အတောင်တွေကတကယ်ရွှေဟင်းသာရွှေအစစ်လိုတန်မိုးကြီးတဲ့ရွှေအစင်းအဲ့ဒါတွေပေါက်လာတော့သူကဘာလုပ်တုံးဆိုမိသားစုတန်ရုံးစင်နဲ့အင်ကိုလာလာပြီးတော့အတောင်လေးတစ်တောင်လာလာချပေးတယ်ဟော အတောင်လေးတစ်တောင်လာလာချပေးတယ်အဲ့ဒါလေးကိုရောင်းချပြီးတော့ဒီရွှေလေးနဲ့မိသားစုဟာစားနေကြအဲ့ဒါကိုလောဘကြီးလွန်တဲ့အခါကျတော့ဘာလုပ်တယ်ဆိုရင်အဲ့ဒီရွှေရင်းသားကိုဖမ်းပြီးတဲ့အခါမှာရှိသမျှအတောင်တွေကိုအကုန်လုံးဆွဲဖြုတ်ကြတယ်လောဘကြီးပုံလောဘကြီးပုံเนาะတနေ့တစ်တောင်လည်းမရဟုတ်သူတနေ့တစ်ခုလုံးရချင် အကုန်လုံးဟင်းသာအမွှေးတွေအကုန်နှုတ်ပြီးတော့ယူလိုက်တဲ့ကနောက်ထပ်ပေါက်လာတာကျတော့ရွှေမပါတော့ဘူးတဲ့အဖြူရောင်ကြီးတွေပေါက်လာတယ်အဲ့တော့နောက်ကျမရတော့သွားလောဘကြီးသည့်အတွက်ကြောင့်ဒီလိုဖြစ်တာအဲ့ဒါမြတ်စွာဘုရားဟောထားတဲ့ဇာတကစတိုရီတွေထဲမှာတကယ်အဖြစ်ပြက်တစ်ခုပဲအဲ့ဒါကြောင့်မလို့လောဘမကြည့်ရဘူးအရင်တော့ကမြန်မာဖတ်စာထဲမှာလည်းပဲလောဘကြီးတာလေရွှေဥငန်းကြီးရွှေ ဥတလုံးလာလာပြီးတော့ဥပေးတယ်ရွှေဥတွေဥပေးတယ်အဲ့တော့လောဘကြီးတွေအတွက်ကြောင့်ဘိုက်ထဲမှာဒီလိုဥတွေအများကြီးရှိမှာပဲဆိုငန်းဘိုက်ခွဲထဲထဲဥရှာငန်းသေးသွားရွှေဥလည်းမရတော့ဟောဒါလောဘကြီးလို့ဆုံးရှုံးမှုတွေလို့ဆိုလို့တယ်ပေါ့ဒါကြောင့်မို့အဲ့လောက်ကြီးလဲလောဘမကြီးအောင်လောကလူတွေကလောဘကြီးရင်ကြီးပွားလိမ့်မယ်လို့ထင်တယ်ကြီးပွားတာကလောဘကြောင့်ကြီးပွားတာမဟုတ်ဘူးပညာနဲ့လုံလောက်ဝီ
ကိုယ်ကိုယ်ပြန်ပြန်သိဖို့လိုတယ်ဒါကြောင့်မို့အပိတ်ဆောလောဘကြီးလွန်းတာမဖြစ်ရဘူးတဲ့နောက်ဆုံးအရင်ချင်းတစ်ခုကတော့ဘာတော့ဆိုရင်တမ္မာဒိဋ္ဌိကအမှန်အမြင်မှန်ရှိဖို့လိုတယ်မှားမနေရဘူးကိုယ်တွေးတဲ့အတွေးဟာအမှန်တွေးတတ်ရမယ်အမှန်မြင်ရမယ်အဲ့တော့အမှန်မြင်တယ်ဆိုတာဘယ်လိုဟာတော့လို့မေးမယ်ဆိုရင် तू ကအခြေခံအပြင်ပြောမယ်ဆိုလို့ရှိရင်ကံကံဤအကျိုးကိုလက်ခံတာအမှန်မြင်တာပဲမကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်ဆိုရင် ကမ္မတက္ကတာတမ္မာဒိဋ္ဌိဟာအမှန်မြင်တဲ့နေရာမှာအခြေခံကမ္မတက္ကတာတမ္မာဒိဋ္ဌိဖြစ်တယ်အဲ့ဒီတဲ့တစ်စင့်တက်ပြီးအမှန်မြင်မှုကြတော့ဝိပဿနာတမ္မာဒိဋ္ဌိလို့ခေါ်တယ်စဉ်းစားကြည့်လိုက်လေကံကံဤအကျိုးကိုလက်ခံတာကမ္မတက္ကတာတမ္မာဒိဋ္ဌိပြီးတဲ့အခါကျတော့အရာခတ်သိမ်းဟာဘယ်အရာမှမမြဲဘူးအားလုံးဟာပျက်စီးဆုံးရှုံးသွားမှသာဖြစ်တယ်တပ်ပြီးသင်္ခါရအနိစ္စ သင်္ခါရတရားမှန်သမျှဟာဘယ်တော့မှမမြဲဘူးဆိုတဲ့ခိုင်ယူချက်ရှိပြီးအရာခတ်သိမ်းပေါ်မှာရှုမြင်သုံးသပ်နိုင်တဲ့အသိဉာဏ်ဝိပဿနာတမ္မာဒိဋ္ဌိလို့ခေါ်တယ်အဲ့ဒီအမြင်မှန်တစ်ခုကအခြေခံပြီးတော့နောက်ဆုံးမှာနိဗ္ဗာန်ကိုသိနိုင်တဲ့မဂ္ဂတမ္မာဒိဋ္ဌိဖလတမ္မာဒိဋ္ဌိဆိုတဲ့ဒီတမ္မာဒိဋ္ဌိဆိုတဲ့အမှန်နဲ့အမြင်မှန်တွေကိုရအောင်ကြိုးစားရမှာဖြစ်တယ် ဘုရားဗုဒ္ဓဝင်သူတော်စင်တွေအတွက်အခြေခံအပြင်လိုလတ်တဲ့လိုလိုလားတဲ့လိုတိုက်တဲ့လိုရှိရတဲ့တမ္မာဒိဋ္ဌိဟာကမ္မတက္ကတာတမ္မာဒိဋ္ဌိပဲဖြစ်တယ်။ကံကံဤအကျိုးကိုလက်ခံတာဘုရားဗုဒ္ဓဝင်ဖြစ်ဖို့အတွက်အခြေခံတစ်ခုပဲဖြစ်တယ်။ကိုလို့ထားကိုရတဲ့ကောင်းတဲ့ကံကောင်းတာအကျိုးပေးတယ်မကောင်းတဲ့ကံကမကောင်းတာအကျိုးပေးတယ်ဆိုတဲ့ယုံကြည်လက်ခံမှုရှိတဲ့ပုဂ္ဂိုလ
ကံကံကြီးအကျိုးကိုညင်းပယ်လိုက်ပြီဆိုတဲ့လူတယောက်ဟာသူလှုပ်ချင်တာလှုပ်မှာပဲဒါဖြင့်သူလှုပ်ချင်တာဘာတော့ဆိုရင်လောကလူတွေဟာလှုပ်ချင်တာဟာအကောင်းလားအဆိုးလားမေးခြင်းများသောအားဖြင့်အဆိုးပဲလှုပ်ချင်ကြတယ်လေအဆိုးလောကတာလွယ်တယ်လေအဲ့ဒါကြောင့်မလို့မတူဘူးလို့ကံကံကြီးအကျိုးကိုယုံကြည်လက်ခံတာရင်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်ဆိုတာယုံကြည်တဲ့ပုဂ္ဂိုလ်ကမကောင်းတာကိုမလိ
ဒီလိုရတယ်အဲ့တော့အလုံးပေါင်းလိုက်တဲ့အခါကျတော့မြတ်စွာဘုရားကရှင်အနန္ဒမထေရမြတ်ကိုခေါ်တယ်ဒီအချက်ဆက်ချက်ဟာတိုးတက်ကြီးပွားအကြီးချင်းများပဲဖြစ်တယ်ပေါ့ဘယ်ဘက်ကတိုးတက်ဖို့ပဲကြီးကြီးနော်တရားဓမ္မဘက်ကတိုးတက်တာပဲဖြစ်ဖြစ်စီးပွားဥစ္စာဘက်ကတိုးတက်ဖို့ပဲဖြစ်ဖြစ်လူမှုရေးဘက်ကတိုးတက်တာပဲဖြစ်ဖြစ်ဘဝရေးကတိုးတက်တာပဲဖြစ်ဖြစ် နိုင်ငံတနိုင်ငံအောင်မြင်မြန်မာတိုးတက်သွားတာပဲဖြစ်စေဒီအရေးချင်းတွေဟာရှိရမယ့်အရေးချင်းတွေကြီးပဲအလုံးဒီအရေးချင်းတွေထိုးသန်တာရှိအောင်တို့တွေကြိုးစားအထောက်ကြရမယ်ဆိုတာကိုမြတ်ဗုဒ္ဓရဲ့အဆုံးအမယုံကြည်မြတ်နိုးကြတဲ့ဘုရားဘာသာဝင်သူတော်စင်တွေမှတ်သားပြီးဒီအရေးချင်းတွေရှိမှတိုးတက်တွေဟာတိုးတက်ကြီးပွားနိုင်တယ်ဆိုတာခံယူချက်မှန်ကန်စွာထားပြီး အရေးချင်းတွေပြီးဝအောင်ကြိုးစားအားထုတ်ခြင်းဖြင့်တိုးတက်တဲ့ဘဝကိုရယူနိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဖေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာ ဖေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေ သေရှိကြမ္မာသေရှိကြမ္မာလောယသန္ဒပြေပါစေလောယသန္ဒပြေပါစေသေရှိကြမ္မာသေရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလောယသန္ဒပြေပါစေလောယသန္ဒပြေပါစေဖုံလန်တောင်းဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမာ မနောတရတိသဗ္ဗေတံဘဝယံတုဒုက္ခနကမေတ္တာပုံနေတုသင်္ကမစုပေါင်းပုအမေတ္တာတဟုရောင်မြူပါဝင်ငွေလာမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွမဲ့ဥတ္တုံလုံးစုံများစွာတတ္တဝါတို့ဤမနောတရတိမြင်မြဖြူစဉ်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိန်နှလုံးတည်းဟုသောရေအိုင်ကြီးအတွင်၌ ဒုက္ခပင်ကစားစင်ထာဝရအိမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခအတိဟုသောကုမုဒ္ဒရာကြာပါနှုတ်သည်ဖုံးလန်းတော်ဝန္တာရွှေမြူဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ကနကလေအောင်လေးတဲ့ရောရှက်သင်ပြန်ပီတိတိဟုသောယနန်းတို့သည်ဘဝရန်တုကောင်းစွာမဲ့သွေးကြိုင်လိုက်၍နေကြပါစေကုန်သတည်း